ဟိုပါဖြစ်ပြင်မယ်လေဘယ်ဘက်ကိုယူပြရမလဲတစ်ချက်လောက်ပြောပြဟယ်လိုကြိုက်ပြပါကြိုက်ပြရလဲလွှင့်ပေးနေပါတယ်ဒါပေမဲ့တောင်းမရှိတော့လက်နဲ့ပဲဆိုင်ရဲThank you.
ตายไปอย่างนี้ด้วยมากูแม่ซานี่เอ好的好的นั่นไม่ผิดตัวอีเลยตลอด72หลองผิดตัวเสียเลี้ยง72ผิดตัวเอ้ยเสียเลี้ยงยูๆเนี่ยเอออะกูตอเส้นซาเป็นอ่ะเออเออแล้วนาวเว้มาเสร็จแล้วดิดีบัวดีบัวตอเส้นอ่ะมันไหนนี่เด้เออตอเส้นเอ้าๆนี่เลยซอดีมามาပြောတာမင်းဒီကောင်ကျောင်းပြန်နေကြတယ်ငယ်ကောင်ဖြစ်နေခြေဝင်ခြေပြားတော့နောက်ပြန်ထွက်တယ်ဘာလို့လဲတော့အဲ့လိုဖြစ်တော့အမတူးစစ်ပါမတ်တက်ပါတယ်တော်တယ်မတ်တက်ပါတယ်တတိစစ်ပါလိုက်လာပါပြီมัดได้ป่ะเลยเสียเลย73ป่ะ7ได้แชร์นี้ได้ลงไปป่ะอ๋อได้ไอ้ตรีเนี่ยกวยเฉยมาป่ะเลยประตูมาเลยไม่แชร์ไปจ้ะတင်ပါတယ်ရှယ်ပေးပါဘယ်ရှယ်ပြီးတော့ကလည်းမိမကြည့်အောင်ရှယ်ပေးပါဟယ်လိုရောတယ်ပါအကောင့်နဲ့လွှဲထားရောတယ်တော့မရှိဘယ်ဘယ်ပွဲတွေ့လဲဘို့ဘယ်ဘို့အေးဘယ်ဘက်ကဒီစီးတယ်ပြီးတာမင်းအခုစားနေပြီပထမဝဲတော်ပြီးတော့စစ်နာ3နာ3နာမှာဒီကဘယ်ရတယ်အခုဘယ်ဘက်ကစစ်တာ4နာမှာကောင်းပါလေဗျစာမင်းရအဲ့ဒါနဲ့ထိုးအောင်ဒီ90ဝအဲ900ဟုတ်ပြီအကောင့်နဲ့ပဲထည့်တာပါရတယ်ရတယ်တော့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါထဲက3ပြီးရှိတယ်လို့ငါပို့ပေးတယ်ဟုတ်ကဲ့ပါကိုကကကျော်ရေးကျေးဇူးတင်ပါတယ်ငါကအတော့လိုက်ရတယ်9 4 5ကောင်းပါလက်ဖိုးပါဟုတ်ကဲ့ပါကိုကမိုက်အာတော့ရတယ်တော့ရတယ်တော့ရတယ်အာတော့ဒေးဒီတော့ဒီကဆရာလေးနဲ့ခတ်တော်နေနေ
ချိန်နေရနေတာရှိတယ်ဟုတ်ကဲ့ပါဦးလေးကြီးကြာပါတယ်ဟုတ်ဝဆရာလေးပေးရအောင်ဆရာလေးအဲကောင်းတိုက်တာကြာဆရာလေးကျွန်တော်ဒီကပညာတည်အောင်အဲလုံးကြီးတကယ်ကောင်းတိုက်တာကြာဆရာကြီးဆဲကြကျွန်တော်ထည့်ရတာအဆင်ပြေဘူးလားဗျာကင်မရာတော်တယ်မှတ်လိုက်လာပါကြီးဆဲဝဟုတ်ပဲကွအားတသိလုံးနော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါကျေးဇူးပါဟုတ်ကဲ့ဟုတ်ကဲ့ဟာဒူးစစ်ပါဘုမဲလက်ကြီးကွယ်နေတယ်တဲ့သတိစစ်ဟုတ်ဆောင်နေတယ်စင်ပြေလားဟုတ်ပါဘူး။ဘာလဲ။ဝိုင်းစစ်ပါ။တော်နေ6မှတ်ပဲရသေးတယ်။6ပေပါ။ Woman it's a shame now just to change your mind